ရန်ကုန်တိုင်းလွှတ်တော်အစိုးရအဖွဲ့ရုံအောက်ထက်လဝကယုံအနီးမှာဒီကနေ့ညပိုင်းကပောက်ကွဲမှုနှစ်ကြိမ်ဖြစ်ပွားခဲ့ကြောင်းတပ်ဆိုင်ရာကတရားခဏ်ရှာဖွေနေပြီဖြစ်ကြောင်းရန်ကုန်တိုင်းရဲတပ်ဖွဲ့ကတာဝန်ရှိသူတို့ကစင်ဟွာကိုအတည်ပြုပြောကြားပါတယ်။အဲ့ဒီပောက်ကွဲမှုများဟာ Ocean Capital နဲ့တောင်တကုံလဝကယုံတို့မှာပောက်ကွဲခဲ့မှုနဲ့ဆက်စပ်နိုင်ကြောင်းမပေါက်ကွဲသေးတဲ့ပလင်းပုံတလုံးကျန်းရှိနေတာကိုတက်မတော်မိုင်းရှင်းလင်းရေးအဖွဲ့ကဖော်ထုတ်ထိမ့်သိမ့်နိုင်ခဲ့ကြောင်းသက်ဆိုင်ရာကလုံခြုံရေးကင်မရာများပြန်လည်စစ်ဆင်ပြီးတရက်ခန့်ကိုရှာဖွေနေပြီဖြစ်ကြောင်းနဲ့ဒဏ်ရာရရှိသူမရှိကြောင်းအဆိုပါတာဝန်ရှိသူကဆိုပါတယ်အခုရက်ပိုင်းမှာအလုံလန်းတဲ့ပြည်လန်းထောင်ရှိရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရုံအပါအဝင်မယန်းကုန်းကိုမိုင် Ocean ဒေါ်ပုံမြို့နယ်ရှိ Capital Hypermarket ဈေးဝယ်စင်တာတောင်တကုံ64ရက်ကွယ်ပြောင်စုလမ်းမပဲလာဝကယုံတို့မှာအသေးစားပောက်ကွဲမှုများအသည်သည်ဖြစ်ပွားခဲ့တယ်လို့သိရပါရဲ့ရှင်။